ခု October လအတွင်းမှာ PC နဲ့အခြား console platform တွေအတွက်ဂိမ်းကောင်းတွေအများကြီးအသစ်ထွက်လာဖို့ရှိနေပါတယ်။ဒါကြောင့်အခုလိုအသစ်ထွက်လာမဲ့ဂိမ်းတွေက Borderlands ကြိုက်လောက်မဲ့ AAA တိုက်ဂိမ်းချို့ကိုဒီတစ်ခေါက်မှာစူးစီးတင်ဆက်ပေးထားပါတယ်။ပြမလုံးတိဆက်ပေးမဲ့ဂိမ်းတစ်ခုကတော့အော်တိုဘာလ4ရက်နေ့ကထွက်ရှိလာတဲ့ Dagga Desert Rally ဆိုတဲ့ Sport Racing Game ပါ။ဒီဂိမ်းကပုံမှန် Racing Game တွေလိုမဟုတ်ပဲ Off-road Rally အသာပေး Racing Adventure Game တစ်ခုဖြစ်ပြီးတော့ Middle East ကတဲကန်နာရီတွေပင်လယ်ကမ်းခြေတွေနဲ့ရေခဲတောင်တွေအနီးမှာ Off-road Racing Car တွေနဲ့ရှင်ပြန်ရမှာဖြစ်ပါတယ်။ Open World Racing Game တစ်ခုဖြစ်ပြီးထုတ်လုပ်ခဲ့သမျှ Off-road Rally Game တွေထဲမှာအကြီးဆုံး Game တစ်ခုဖြစ်တယ်လို့လည်းဒီ Game ရဲ့ Developer တွေကပြောဆိုထားပါသေးတယ်။ Dagga Desert Rally ထဲမှာ Player တွေဟာ Off-road Motorcycle တွေ Off-road Car တွေ Truck တွေ Off-road Quad တွေနဲ့ SSB တွေလို့ Official License Vehicle အမျိုးအစား150ကျော်လောက်ကိုရွေးချယ်မောင်းနေနိုင်ပါပါ။ဒီဂိမ်းက single player အနေနဲ့က online multiplayer အနေနဲ့ပါကစားနိုင်မှာဖြစ်ပြီးတော့ PC, PlayStation နဲ့ Xbox console တွေအတွက်ထွက်လာမှာဖြစ်ပါတယ်။ဒါကြောင့်ပုံမှန် racing game တွေကိုရိုးရိုးနေတဲ့ Borderlands အနေနဲ့ Dagga Desert Rally ဆိုတဲ့ off-road racing game ကို try ကြည့်ဖို့အတွက် recommend ပေးချင်ပါတယ်။အခုတင်ဆက်ပေးမှာကတော့14ရာစုလောက်ကဖြစ်ပွားခဲ့တဲ့ Play Yoga အစိုးကြီးကိုအခြေခံပြီးဖန်တီးထားတဲ့ Applate Series Game တွေရဲ့နောက်ဆုံးထွက်ရှိလာမဲ့ Applate Requiem ဆိုတဲ့ Game ပါ2019ခုနှစ်လောက်ကထွက်ခဲ့ပြီးစုတွေအများကြီးရရှိခဲ့တဲ့ Applate Announcement က Story ဘိုင်းမှာရော Gameplay Mechanic ဘိုင်းမှာပါပရိသတ်တွေကြိုက်ခဲ့ရတဲ့ Game တစ်ခုဖြစ်တာကြောင့်သူ့ရဲ့ Sequel Game ဖြစ်တဲ့အခု October 18ရက်နေ့မှာ Applate Requiem ကထွက်လာတော့မှာဖြစ်ပါတယ်ပြင်သစ်ဂိမ်းဒီဗလော့ပါ Azobo Studio ကနေဖန်တီးထားတဲ့ဒီဂိမ်းက Action Adventure City Game မျိုးစားတစ်ခုဖြစ်ပြီးတော့ Single Player မှုနဲ့ပဲကစားနိုင်မှာပါဒီဂိမ်းရဲ့ Story ကတော့ပထမထွက်ရှိထားတဲ့ Innocent Game ရဲ့ Story အဆက်ကိုပဲဆက်ကစားရမှာဖြစ်ပြီးတော့ Applate Requiem ထဲမှာလည်းအမီစီယာတို့မောင်နှမ2ဦးကဘလို့အခက်ခဲအန္တရာယ်တွေထပ်ကြုံရမလဲဆိုတာကိုတော့မကြမီမှာပရိသတ်တွေသိရတော့မှာဖြစ်ပါတယ်After the events of last winter player တွေအနေနဲ့ဒီဂိမ်းထဲမှာအသုံးပြုရမယ့် weapon တွေ gadget တွေကလည်းအရင်ဂိမ်းနဲ့မတူပဲပုံမှုအဆင့်မြင့်လာပြီးတော့ enemy တွေနဲ့ရင်ဆိုင်ရမယ့် combat တွေမှာလည်း fighting skill တွေကပိုပြီး upgrade ဖြစ်လာတာကိုတွေ့ရပါတယ် Applate Requiem game ကို PC နဲ့ PS5 Xbox Series X စတဲ့ next gen console platform တွေအတွက်ထွက်လာမှာဖြစ်ပြီးတော့ Nintendo Switch တွေအတွက်ကိုတော့ cloud version အနေနဲ့ပဲထွက်လာမယ်လို့သိရပါတယ် DC fan တွေကြိုက်ကြမဲ့ Golden Knight ဆိုတဲ့နောက်ထပ် action RPG ဂိမ်းတစ်ခုကလည်းအခုလာရဲမှာထွက်လာတော့မှာဖြစ်ပါတယ် Golden Knight ဆိုတဲ့ဂိမ်းက Super Hero ဂိမ်းတွေထဲမှာရှာရှာပါပါ Single Player ရော Cooperative Multiplayer အနေနဲ့ပါကစားနိုင်မဲ့ဂိမ်းတစ်ခုဖြစ်ပြီးတော့DC Comics ထဲက Batman ရဲ့ Supporting Hero တွေဖြစ်တဲ့ Nightwing, Batgirl, Robin နဲ့ Red Hood တို့၄ဦးရဲ့နေရာကနေ player ကဝင်ကစားရမှာဖြစ်ပါတယ်။ဂိမ်းထဲမှာတော့ Batman တေဆုံးသွားပြီးနောက်ပိုင်းမှာဒူးစရိုက်မှုတွေများပြားလာတဲ့ Gotham မြို့ကြီးကိုအဲဒီ Super Hero ၄ဦးကထိန်းသိမ်းစောက်ရှောက်ရမှာဖြစ်တဲ့အပြင် DC Comics ထဲက Super Villain တွေနဲ့ Call of O လို့ Gun တွေနဲ့လည်းရင်ဆိုင်ရမှာဖြစ်ပါတယ်။လေယာကဂိမ်းရဲ့ story ကစူပါဟီးရို၄ဦးတည်းကတူဦးရဲ့နေရာမှာကစားနိုင်မှာဖြစ်ပြီးတော့အဲဒီစူပါဟီးရို2ဦးချင်းမှာလည်းမတူညီတဲ့ super power တွေ play style တွေရှိမှာလည်းဖြစ်ပါတယ် Open World gameplay method ကိုအသုံးပြုထားပြီးတော့ map ထဲကနေရာတွေကို explore လုပ်နိုင်မှုနဲ့ mission နေရာတွေကိုတွားလာဖို့အတွက် Batman ရဲ့ bat cycle ကိုလည်းအသုံးပြုနိုင်မှာပါ Gotham Knight game ကိုတော့ကနေဒါနိုင်ငံအခြေစိုက် game developer Warner Brother Game Montreal ကနေ Unreal Engine 4ကိုအသုံးပြုရေးဆွဲခဲ့တာဖြစ်ပြီးတော့ PC, PlayStation နဲ့ Xbox console တွေအတွက်ထွက်လာမှာဖြစ်တယ်လို့သိရပါတယ်။ခုတစ်ခေါက် video ကိုတော့ဒီလောက်နဲ့ပဲအဆုံးသတ်ချင်ပါတယ်။နောက်ထပ် episode မှာတော့အခုလာရဲမှာအစ်စ်ထွက်လာမဲ့ AAA တိုက် game တွေကိုထပ်မံတင်ဆက်ပေးမှာဖြစ်လို့စောင့်မျှော်အားပေးကြပါဦးနော်။ဒီ video လေးကိုအဆုံးထိကြည့်ပြီးရတဲ့အတွက်လည်းကျေးဇူးအထူးတင်ပါတယ်။